အနာသိမ်းပြီးတဲ့နောက်ကင်းမျိုးသားစီယုံ KNU လက်အောက်ခံတပ်မဟာနယ်မြေချို့မှာစစ်ကောင်စီလက်အောက်ခံတပ်တွေနဲ့ KNU တပ်တွေကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။လက်ရှိမှာလည်း KNU လက်အောက်ခံတပ်မ9ခုနဲ့6ခုမှာစစ်ကောင်စီကထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ KNU တပ်ဟာ6ထိန်းချုပ်နယ်မြေအတွင်းမှာလည်းစစ်ကောင်စီတပ်တွေကစတင်လှုပ်ရှားနေပြီးဩဂတ်စ်လ22ရက်နေ့နဲ့23ရက်နေ့ကစတင်ပြီးတိုက်ပွဲတွေဖြစ်ပွားလာနေပါတယ်။ဒီအတွက်ကြောင့် KNU တပ်မဟာ6နယ်မြေဒူပလာယာခရိုင်အတွင်းကအခြေအနေနဲ့ပတ်သက်ပြီးခရိုင်အတွင်းမူပရိုဆောလစ်စတန်ကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာ KNU တပ်မဟာ6နယ်မြေတဲကိုစစ်တပ်ကထိုးစစ်ဆင်မှုတွေလုပ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးရှင်းပြပေးပါဦးခင်ဗျာ။ထိုးစစ်ဒီလို့တော့ပြောလို့တော့မတတ်သေးဘူးခင်ဗျာ။အခုကဟိုနေ့ကအချင်းဖြစ်တာကဒီစိတ်စကန်းကိုသူတို့ရုပ်သွားတယ်။အိမ်မော27ရက်နေ့ကစိတ်စကန်းကိုရုပ်သိမ်းလိုက်တော့ကျွန်တော်တို့တိုင်းဆက်ရှိကအဲ့ဒါနေရာသွားယူလိုက်တယ်ပေါ့နော်။နေရာသွားဖြတ်လိုက်ပြီးတော့เนี่ยอยู่ไล่แต่แม้ตรุก็ไอ้มัน PDF จัดฉิดได้เปียเนี่ยเปลี่ยนไปแล้วทาแก่ตานี้แล้วทุกชื่อคงยาตําบลมาตําบลดีคอร์ปอเรทเยตองบายมาฉิดได้อยู่อ่ะบ่ตําบล2หมายรอบวีมาดิเนี่ยไอ้เอเชียลำมาไปมาเว้ยตําบลสุดแล้วอยู่อ่ะก็นี่ภิแล้วเนี่ยกี้ดิเนี่ยอัมพะ4เป็ดสุล่ะไอ้เป็ดกูปิดเตะลูกเราออกฉีอ่ะตะเต็งเราไปบาเลยครับอ่ะ10นาทีလေကျွန်တော်နိုင်ကြည့်တော့9 45မိနစ်လောက်ရှိပြီအဲ့ဒါတနိုင်ကျော်ကျော်လောက်ဖြစ်တယ်တဲ့အဲ့ဒါကြီးစံကလက်နဲ့ကြီးရ50အလုံး50လောက်ခံမရတယ်သူတို့ပြောတာဟုတ်ကဲ့ကျွန်တော် KNU ကဘာမှမဖြစ်ပါဘူးမသိဘူးဆိုတာကသူတို့စစ်ကြောင်းချီပြီးတက်လာမှာပဲစောင့်ကြည့်တယ်ဆိုတော့အဲ့ဒါရင်ဆိုင်မှုဖြစ်မှာအခုကတော့လက်နဲ့ကြီးနဲ့ပဲရွာသားတွေကိုပဲဖြစ်တယ်လို့ဖြစ်နေတာပေါ့အခုတော့ဟိုတနိုင်ကျော်လောက်ဖြစ်ပြီးတော့ငြိမ်သားတယ်လို့တော့ပြောတာပဲအဲဒါကတော့နောက်ဆုံးတစ်ပြင်းပဲလေအချိန်နေတော့အသေးစိတ်တော့ဘယ်လိုဆက်ဖြစ်မလဲတော့မသိသေးဘူးကြည့်ဟုတ်ကဲ့ဆရာဆော့ဆော့ကပြောထားတဲ့အထက်မှာစစ်ကောင်စီတက်ကလက်နဲ့ကြီးတွေနဲ့ပြစ်တယ်ဆိုတော့ထိခိုက်မှုတွေရှိသလားခင်ဗျာမကြသေးဘူးမကြသေးဘူးကျွန်တော်တို့ကရှင်းနန်းသိမ်းတဲ့ချိန်ကညနေပိုင်းမှဆိုတော့လေအဲ့ဒီသေယဝင်အောက်ကြီးကရှင်းနန်းနေပို့မှကျွန်တော်ရှင်းနန်းဒီပြည့်တဲ့ရမှကျွန်တော်တို့ကဟာတတိယဟိုထိခိုက်မှုလားရှိလားမရှိလားအဲ့ဒါတွေကကျွန်တော်ပြောလို့ရမှဖြစ်ပါတယ်မြေပြင်သတင်းတွေအရာတမဟာ6နယ်မြေအတွင်းမှာတိုက်ပွဲတွေဖြစ်တာ2နေရာလို့ကြားရပါတယ်အဲ့ဒါကတော့မှန်ပါသလားခင်ဗျာ2နေရာတိုက်ပွဲဖြစ်တာမနေ့ကညနေ 3:15 လောက်တော့ဒီနိုဘိုတီမူတာကျွန်တော်အကရင်ခေါ်တော့နိုဘိုတီမူတာပေါ့ဒါကတော့အဲ့ဒီကော်ဂရိတ်ကွင်းမှာဟိုပါပေါ့ကွင်းကလေးအတွင်းကွင်းကလေးအပြင်ကွင်းကလေးဆိုတာရှိတယ်အဲ့ဒီမှာကစင်ကန်းညီနောင်ကတက်ကအဲ့ဒီဘက်ကိုသွားတယ်လို့ပြောတယ်ဗျာကျွန်တော်တို့တက်ဖွဲ့တွေရှိတဲ့ဘက်ကိုဟိုတားထားတဲ့တန်ဟိုပါပေါ့ဆက်ဆက်နေနေပေါ့ဗျာအဲ့ဒါသူတို့ကသွားတဲ့ခါကျတော့အဲ့ဒါကတော့တိုက်ခိုက်မှုဟိုကြီးကြီးတိုက်ခိုက်ဖြစ်တင်တော့ဖြစ်သွားတာပေါ့ဒါမဲ့အဲ့ဒါတော့သိမကြဘူးနည်းဒါပေမဲ့ဒီမနေ့တော့ပြန်ပြီးတော့ဟုတ်ကွာတယ်လို့တော့ပြောတာပဲဟုတ်ကဲ့ဆရာတို့တက်မဟာ6နယ်မြေထဲမှာအရင်ကတိုက်ပွဲဖြစ်တာမကြောက်ဘူးခင်ဗျအခုဒီရပိုင်းကာလာမှာတိုက်ပွဲတွေဘာကြောင့်ဖြစ်တာလို့သုံးသပ်ပါတယ်ဆရာနေနဲ့ရှင်းပြပေးပါဦးခင်ဗျအခုကတော့ဟိုကျွန်တော်ခမန်းရတဲ့လောက်ကတော့ကျွန်တော်တို့တော့အများအားအခက်ခတ်နေတယ်တပင်းတွေရထားတာကတော့ကျွန်တော်တို့ဒေသမှာဟို CDM တွေ GZ တွေကျွန်တော်တို့ကိုပေါ်လုံးကပေးထားတယ်ပေါ့နော်ပေးထားပြီးတော့တချို့ကတင်နန်းပေးတယ်ပါညာဆိုပြီးပြောကြတယ်အဲ့ဒါကိုသူတို့ကတင်ရပါတယ်ဆိုပြီးတော့အချက်ကညွန်ကြားထားချက်အရသူတို့ကအောက်ကနေရှင်းရပါလိမ့်မယ်ဆိုတာမျိုးတွေပြောတာရှိတယ်ပြောတာတော့ကြာပြီအခုကြတော့အဲ့လိုမျိုးဟိုတခုတော့ရှိတာပေါ့ဗျာနေဟာအသေးချာမသိလို့တေချောင်းလစ်လာပြီးတော့မှလှုပ်ရှားလာတာလည်းဖြစ်နိုင်တယ်အခုແລະເບິດປິດတော့ແລຍ້ານປິດດາເບເລອັນນາຊິຊິນາສົງຕັດດາတော့ເອອັນດີໂລເບປິດບໍ່ຍາແລະທູຊິສໍດາແຕ່ອັນນີ້ CDM ດີ GZ ດີຊິເດລູກຄໍາຍາຕົວນິຍາມຍາກູວິນຍောက်ຊິນລິນບູສູແຕ່ຈຸນຈາຈິດດີບໍມາທູໂລກະສ່ອງຍ້ວຍຍາແດລູຊິນລົງອັນໂຕສົງຕັດປາໂຫກແສກກອງຊີຕັດດີກາດີໂລມິໂອຕັບຫາ6ເນມີແດກູອຄູໂລມິໂອຊິຈ້ອງນີ້ທູຊິສິນລາລາສັດລົງນິຍິນບລູສັດຜິດລາໄນມາດເລຄະຍາအဲ့ဒါကြတော့ CDM မတွေ့ဘဲနဲ့ကျွန်တော်တို့ဟိုသူတို့ကစစ်တပ်နဲ့လာတယ်ဆိုတော့ဒါစီရင်လှုပ်ရှားမှုလို့မြင်တာ ਉਹ အဲ့ဒါကြတော့ကျွန်တော်တပ်တွေရှိတဲ့နေရာနဲ့တိုးပြီးဆိုရင်တော့ဒါကတော့ရင်ဆိုင်တိုက်ပွဲတွေပြန်တိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်ပေါ့နော်ဆရာတို့တပ်မဟာ6အနေနဲ့ CDM တို့ဒီ generation ဆက်လူငယ်တွေကိုအခုညီပေးနေတာအကောက်ွယ်ပေးနေတာလေရှင်အဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းရှင်းပြပေးပါဦးခင်ဗျာအဲ့ဒါ
ကတော့ကျွန်တော်တို့တော့တချို့တဝဲပါပဲဒါမဲ့ဒီလိုဗျာကျွန်တော်တို့ကသူ့ပစ္စည်းတွေထားလို့မရဘူးဗျာအဲ့ဒါတွေကလေဆိုတော့ဟိုဘယ်လိုပြောမလဲကိုလုံးနဲ့ဆိုတော့လေကျွန်တော်တို့ကလည်းလူသားဗျာသူကကိုလည်းပဲဒီလိုမျိုးဒီကလွားရဆောင်တင်းရမယ်ကိုဘွားကိုလည်းကိုပြန်စဉ်းစားတယ်တခြားလုံးကျွန်တော်တို့ကဒီလိုကြီးပဲဟိုတက်မတော်ရဲ့ထိုးစစ်တွေကြားထဲမှာတိုက်ပွဲကြီးတွေကြားထဲမှာမတိမင်တိုင်တဲ့ပဲကျွန်တော်တို့ပြည်သူလူထုကြောင့်ရွာသားတွေကအဲ့လိုပဲရှေးရလွားရပြေကြကြေကြပြည့်စည်ကြကြိုးကမ်းကြမဟုတ်ဆိုမှဖြေးရသားဆုံးတဲ့မိခင်ဖြေးရဒါမျိုးတွေအများကြီးအခုသူတို့ခင်ဗျာလည်းဒီလိုဖြစ်တာကတော့ကျွန်တော်တို့ကကိုချင်းစာတရားနဲ့တော့ဟိုသူရှိနေတဲ့ရတာတော့ရှိတာပေါ့လေအဲ့ဒါကြီးကတစုတစည်းတဲ့ထားဖို့စကမ်းတွေဆိုတာတော့မဖြစ်ဘူးဗျာဘာဖြစ်လို့လဲဆိုတော့ဟိုဟိုတစုတစည်းတဲ့ဆိုလို့ရှိရင်တခါတည်းပဲသုံးစစ်ကြီးတွေနဲ့ဟိုဘယ်လိုပြောမလဲလိုက်ချင်းရင်လူလူပဲထိခိုက်မှာလေဆိုတော့အဲ့ဒါတွေကတော့ရှိရှိမတော့အတန်သိတော့ရှိပါတယ်လို့ဟုတ်ကဲ့ဖေဖော်ဝါရီလ1ရက်နေ့ပေါ့နော်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းဆရာတို့တပ်မဟာ6နယ်မြေမှာတိုက်ပွဲတွေဖြစ်ပွားသလားခင်ဗျာသိပြီးတော့အခုကတော့ပြောမယ်ဆိုတော့ပြင်းပြင်းထန်ထန်တို့မြောက်ပိုင်းလူတော့မဟုတ်ဘောလေမြောက်ပိုင်းဆိုတာအတမ1.25လို့ပေါ့အဲ့ဒါတွေကြတော့တိုက်ပွဲတောက်လျှောက်ဖြစ်ပြီးတော့လည်းလည်းပြင်းထန်မှုတွေလည်းရှိတယ်ကျွန်တော်တို့မှကြတော့အဲ့ဒီဥစ္စာကိုတော့မဖြစ်ဖို့တော့ဟိုပါဘောတိမ်ပိန်ဒါဆက်တော့ရှိတို့တော့လည်းပဲအဲတစ်ဖက်ကလှုပ်ရှားမှုရှိလာရင်တော့ဒါတော့ကျွန်တော်လည်းဟိုတုံ့ပြန်ရမယ့်သဘောရှိတာပေါ့လေအခုကတော့ဒီလောက်ထိတော့မရှိသေးဘူးလို့ပြောရမှာပဲအခုဒါလေးတွေကဟုတ်ကဲ့ပြောနေတာလို့လည်းပြောလို့ရမယ်ဒီတက် level ဆက်လက်ပြီးတော့ဆောင်ရွက်မှုတွေရှိလာရင်ဒီရေလှုပ်ရှားမှုတွေရှိလာရင်တော့တက်ပွဲတော့ပို့ပြီးတော့များဟိုပို့ပြီးတော့များများဖြစ်လာနိုင်တဲ့အနေအထားတော့သုံးသပ်ရတာပေါ့ဟုတ်ကဲ့ဆရာအခုလက်ရှိပေါ့နော်ဒီစစ်ကောက်စီဘက်ကတက်စကန်ငယ်အချို့ရုပ်သိမ်းတာတွေရှိတယ်လို့လည်းကြားရပါတယ်တမဟာ6နယ်မြေထဲမှာစစ်ကောက်စီကစကန်ဆွန့်ပြီးစုပ်သွားတာမျိုးဘယ်နှခုလောက်ရှိပါသလဲခင်ဗျပြောပြပေးပါဦးခုလို့ပြောတာဒီမဲ့လို့ဟောပါတော့သိပြီးတော့မသိကြဘူးလို့ကျွန်တော်ကတော့ပြောလို့မရဘူးပြီးတော့ဒီတန်ရုပ်ဓာတ်တွေကဟိုတခြားအဲ့ဒီသိပြီးတော့ဟိုပါတော့အရေးမကြီးတော့ဘူးပေါ့နော်အချိန်ကြီးနဲ့ပြန်ပြီးထိုးနိုင်တယ်ပေါ့အခုလက်ရှိကာလမှာသူတို့အတွက်အရေးကြီးမဲ့ဒီမြို့တွင်းရဲ့လုံခြုံရေးတွေမှာအင်အားတွေမဖြစ်လို့အဲခဏအဲ့ဒီနောက်ပိုင်းကိုပြန်ဖြည့်တာလဲပြင်နိုင်တယ်လို့တခြားတန်းနေရရကိုဒီကျေရှိတာဆိုတော့အင်အားဖြည့်ပြီးတော့များကိုမလားပေါ့နော်ကျွန်တော်ရလို့တော့သုံးသပ်ပေါ့ဘာဖြစ်လဲဆိုတော့ဟိုအခုကလည်းအဲတခြားကလည်းဖြည့်ထားတယ်အများကြီးရှိတယ်လေဟုတ်ကဲ့အခု KAU မှာရှိတဲ့တက်မဟာတွေရဲ့ထောက်ဝက်ကြော်လောက်မှာပေါ့နော်စစ်ကောင်စီတွေနဲ့တိုက်ပွဲတွေဖြစ်နေတာရှိတယ်ဆိုတော့ဒီလိုဖြစ်ပွားမှုဟာဆရာတို့တက်မဟာ6ကိုရိုက်ခတ်လာနိုင်ပါသလားခင်ဗျသူတို့ဘက်မှာတိုက်ပွဲတွေတခြားတက်မဟာတွေဘက်မှာတိုက်ပွဲတွေဇက်တိုက်ဖြစ်ပြီးပြင်းထန်နေရင်မဖြစ်သေးတဲ့ဒေသတွေကိုရိုက်ခတ်လာနိုင်ပါသလားခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းရှင်းပြပေးပါဦးအဲ့ဒါတော့ရှိနေတာပဲလေဟိုရိုက်ခတ်မှုရှိတာပေါ့ဘာဖြစ်လို့လဲဆိုဟိုမှဖြစ်တယ်အဲဒီမှာတော့မဖြစ်ဘူးဟိုကျွန်တော်သုံးသပ်တာနောက်တစ်ခုကတော့ဟိုတောက်လျှောက်ကတော့ကျွန်တော်တို့ဒီတောင်ဘက်ကျမ်းမှာတော့နည်းနည်းအေးတယ်ပေါ့နော်မြောက်ပိုင်းကတော့တောက်လျှောက်ဖြစ်တယ်ဆိုတော့ဟုတ်သူ့ရဲ့လှုပ်ဆောင်မှုကဟိုခွဲခြားဆက်ဆံတဲ့သဘောပေါ့ဥမာဖက်ကိုစီရင်နည်းနည်းလုပ်ပြီးတစ်ဖက်ကိုကြတော့ချူရာတော့အဲကျွန်တော်တို့အချင်းချင်းနားလည်မှုလွဲအောင်အလုပ်တဲ့ပုံစံလည်းပဲဒါကတက်ရောက်မှုတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့အဲ့လိုဖြစ်နေတဲ့အပေါ်မှာလည်းစွတ်လိုမျိုးတစ်ဖက်ကလည်းရှိရင်ကိုယ့်ဘက်ကပဲဟိုပါပေါ့ဟိုပါပေါ့စီရေးကိုပဲဥအောင်လုပ်မယ်ဆိုတဲ့အမြင်မျိုးလည်းဖြစ်လာနိုင်တာပေါ့လေဟုတ်ကဲ့ဆရာတို့အနေနဲ့ပေါ့နော်ဒီစစ်အာဏာရှင်စန့်ကျင်ရေးလှုပ်ဆောင်နေတဲ့ပြည်သူလူထုကိုရောဗာမြန်သတင်းစကားပြောလို့ပါတယ်ခင်ဗျာသူတို့ပြောနေတာကတော့အခုဒီအာဏာသိမ်းမှုမှာတော့အရင်ဥနေဝင်ဖြစ်60မြေတုံးကတကြိမ်နဲ့ရှစ်လေးလုံးမှာတကြိမ်မဟုတ်လို့ဖြစ်ခဲ့တော့အဲ့ဒါအခုဒီတကြိမ်ကတော့ပို့ထူးကြတာက CDM လှုပ်ရှားမှုနဲ့ဒီဇက်လှုပ်ရှားမှုကတော့အရင်တစ်ကြိမ်တည်းမထူးတမှုထူးတယ်ပေါ့ဗျာတော်တော်လေးကိုသူကတော့နောက်တော့အချိန်အောင်လဲတော်တော်ကောင်းတဲ့ပုံမှာဒီနောက်ဆုံးဒီတစ်ကြိမ်ကျတော့လည်းပဲပို့ပြီးတော့ထင်ရှားသွားတယ်ဒီလိုလက်နဲ့နဲ့ပြိနေမှုကဒီဒီလိုလူတွေတဲမှာဒီဇက်တို့ CDM လို့နေနဲ့သာသွားမြင်လာလဲဆိုတော့သူတို့ပြောစံဆိုတာအရဆိုရင်ကျွန်တော်တို့တွေလက်ကြီးတက်တက်နဲ့လှုပ်လို့မရတော့ဘူးလက်နဲ့နဲ့ပြိတာကတော့လက်နဲ့နဲ့တုံ့ပြန်မှသာလေအဲသူတို့ရဲ့တုံ့ပြန်မှုကဟိုပါဘောအာအိမ်ကောင်းမယ်အဲဒီစစ်စစ်တပ်ရဲ့ဟိုပါဘော
လက်နဲ့နဲ့နှိပ်ကွမှုကိုဒီတိုင်းလက်မဲ့လက်ကြီးပလာတဲ့တဲ့နဲ့လောက်တာကတော့အခံခဲ့ရပေါင်းများပြီ။ဟုတ်ကတော့ဒါပို့ပြီးတော့ပေါ်လွင်တင်ရှားမြင်သွားစေတဲ့အပိုင်းတော့ရှိတာပေါ့။အဲ့ခါကျတော့အဲ့ဒါကဟိုလူတို့အားတော့အများကြီးလိုတာပေါ့။သူအနေနဲ့ကဒီစေအနာရှင်ဟိုစနစ်ကြီးကအမြင့်တွေပြီးတရှိနေတဲ့ရေကာလပါလို့ဒီလူတို့နဲ့ကျောင်းနိုင်ငံသူနိုင်ငံသားတွေရဲ့ဘဝလုံးဆိုမှုအမှခံချက်ဆိုတာကမသေးချဘူးဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီအပေါ်မှာတော့အဲ့ဒီစေအနာရှင်စနစ်ဆိုအီးပေါ့နော်ပြူလဲသွားအောင်လို့တောင်ရွက်ဖို့အတိုက်တွန်းနေတာပေါ့ဗျာဟိုကိုရဲ့နီကိုရဲ့ဟန်နဲ့ဘယ်လိုပြောမလဲကြီးသမျှသောအားပေါ့အစွမ်းတွေကိုအဲ့ဒါဟိုဒီနဲ့ပေါင်းဆက်ပြီးတော့ဆောင်ရွက်ပေးစေချင်တာပေါ့လေဟုတ်ကဲ့ဆရာနောက်ဆုံးမေးချင်တာပေါ့နော်လူလူရဲ့ຫນွေဦးတော်လေးလှုပ်ရှားမှုဟာအောင်မြင်မလို့ယုံကြည်ပါသလားခင်ဗျအောင်မြင်ဖို့အတွက်ကောဘာတွေလှုပ်ဖို့လိုအပ်မလဲခင်ဗျဆရာအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းပြောပြပေးပါဦးဒါတော့ပြောရတော့ဖြစ်တယ်သို့တော်လည်းပဲအခုနပြောသလိုပေါ့နော်စေအာဏာရှင်ပြုတ်ကြရေးအတွက်ညှော်လင့်ချက်တွေပြီးတော့ကျွန်တော်တို့တကယ်မပြုတ်လို့မဖြစ်ဘူးဆိုတဲ့အသည့်တရားတွေကြီးကြီးမားမားနဲ့လူလူထဲမှာဟိုပါပေါ့ခိုင်ခိုင်မာမာစုပ်ကံမိသွားပြီဆိုရင်တော့ဒါကတော့အောင်မြင်ဖို့အကြောင်းကတော့ညာကန်လို့များပါတယ်အဲနောက်ပြီးတော့လည်းဟိုကိစ္စဆက်မှာဆိုလို့ချင်းဒီလိုပြိနေမှုကကြည့်နေမှုကြီးလေလေတုံ့ပြန်မှုကြီးလေလေပဲဒီပေါ်မှာဟိုဒီလိုမျိုးသမိုင်းတွေမှာလည်းပဲတော်လန်ရေးတွေဆိုတာကဟိုလုံမတန့်ရင်တော့ဆုံးရှုံးမှုတော့ရှိတာပေါ့အချင်းချင်းညှို့တဲ့နဲ့လုံတတ်မယ်ဟိုဆိုလို့ရှိရင်တော့နောက်အခုနပြောတဲ့အတိတရားတွေပေါ့နော်နိုင်ငံရေးအတိတရားတွေမြင့်မြင့်မားမားရှိမယ်တော်လန်တဲ့အတိအတွေးခေါ်တွေမြင့်မြင့်မားမားရှိမယ်ဆိုရင်တော့ဒါကတော့ကျွန်တော်တို့အောင်ပွဲရမှာပြေကြပါတယ်လို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့မြန်မာနောင်းကိုအခုလိုမျိုးဖြည့်ချပေးတာဆရာတို့ solid တက်ကိုကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာ